Hi အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Suka Backpack ဆိုတဲ့ YouTube Channel တွေကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာတော့အခုလိုမျိုးဖုန်းနဲ့ blog ရတာပဲဖြစ်ဖြစ် TikTok အတွက် video ရတာပဲဖြစ်ဖြစ် quality ပိုကောင်းအောင်ကြည့်လို့အဆင်ပြေအောင်ကျွန်တော်ဘယ်လိုမျိုးရိုက်လဲ application နဲ့ရိုက်လဲ lighting ဘယ်လိုသုံးလဲပြီးတော့ဘယ်လိုမျိုးနေပြင်ပြလဲဆိုတာကိုကျွန်တော်သင်ပေးမယ်အခုဒီ video ကတော့ကျွန်တော်ဘာမှမလုပ်ရသေးဘူးကျွန်တော်ဒါပေမဲ့ original app နဲ့ပဲကျွန်တော်ဖြစ်တူရိုက်ထားတာဘာလည်းဒီမှလည်းမထိုးထားဘူးအဲ့တော့နည်းနည်းကွမ်းနေပြီပေါ့နော်တော်တော်ပိန်နေပေါ့ color ကြီးကဘယ်လိုမျိုးကွာထားပါလဲဆိုတော့ဒီ video လေးကိုအဆုံးထိရှုပ်လိုက်ပါကြည့်ပြီးလို့ကိုယ့်အတွက်အကျိုးအဆုံးတစ်ခုရှိတယ်ကိုယ့်အတွက်အဆုံးဝင်နေဆိုရင်ဒီ video လေးကိုLike and subscribe. ဒီတော့ကျွန်တော်ရဲ့နေရာလေးကိုကျွန်တော်အရင်ပြမယ်။ဒါတော့ကျွန်တော်ရဲ့ဗီဒီယိုရဲ့အခန်းကြီးပါလေ။အရင်ရောမကျေပါဘူး။နည်းချင်းချင်းလေးပါ။ဒီဘက်မှာတော့ဂရင်းမောင်းတစ်ခုရှိပါမယ်။ Lighting ရဲ့အဓိက Lighting တစ်ခုကဒီရပဲဝင်တာပေါ့နော်။ Lighting အနေနဲ့ကျွန်တော်ဒီ ring light လေးကိုသုံးပါမယ်။ဒါပေါ့ဆောင်ကကျွန်တော်ဝယ်ထားတာပါ။တပေါင်းခွက်တော့ပဲပြရပါလေ။ตัวอชูเนี่ยว่า2မျိုးပဲရတယ်ဗောနော်ဒီမီးရတော့ရင်းမကောင်းဒါပေမဲ့ကျွန်တော်မှာဒါလေးပဲရှိလို့ကျွန်တော်ဒါလေးပဲသုံးမယ်များသောအားဖြင့်ကျွန်တော်တို့ကဒီ ring light မှာပါတဲ့ဒီ phone clip မှာပဲဖုန်းကိုညှက်ပြီးတော့ကျွန်တော်တို့ရိုက်လေးရှိတယ်ဗောနော်အဲကျွန်တော်တို့အဲ့အရာလေးနဲ့တစ်ချက်အရင်စမ်းကြည့်မယ်ဒီမှာကျွန်တော် ring light မှာပဲဖုန်းကိုတက်ပြီးတော့ ring light လေးဖွင့်ပြီးတော့ကျွန်တော်အရင်ဆုံးစမ်းကြည့်မယ်ကျွန်တော် ring light လေးဖွင့်ပြီးစမ်းကြည့်မယ်ဘယ်လိုမျိုးကွာရှောက်အောင်လဲဆိုတော့ဒါတော့သူရဲ့ပါတဲ့အဝါဒါအဝါအဖြူဒီဘက်ကင်မရာကိုချင်းပြမယ်ဒီမှာကြီးမျိုးလုံးထဲမှာမီးအဝိုင်းလေးပေါ်တယ်ပေါ့နော်ဒါပေမဲ့ကြည့်တော့တော့အဆင်ပြေဒါပေမဲ့ကျွန်တော်တို့ရဲ့ဗီဒီယိုနည်းနည်းလေးရိုးတယ်ပေါ့နော်မီးကတက်တက်ထိုးရတာဆိုတော့ဒါကျွန်တော်အခုဖုန်းရဲ့ original ကင်မရာနဲ့ပဲထားပါတော့ဘာမှအပြောင်းအသင်းဘူးအခုကျွန်တော်ဒီမှာဖုန်းကိုတက်တက် stand တစ်ခုမှတက်လိုက်ပြီ ring light ကိုကျွန်တော်ဒီဘက်မှာထားထားတယ်ဒီ quality လေးကိုကျွန်တော်တို့ဒီဖုန်းမှာကြည့်ကြည့်မယ်အခုဆိုရင်ကျွန်တော် ring light ကိုနေရာပြနေတဲ့အတွက်ကျွန်တော်ရဲ့မျက်မှန်ထဲမှာဒီ ring light အဝိုင်းမပေါ်တော့ဘူးပေါ့နော် lighting ကဒီဘက်ကလာတာဖြစ်တဲ့အတွက်နည်းနည်းလေးပို့ပြီးတော့ကြည့်လို့ကောင်းပါဘူးဒါပေမဲ့ကျွန်တော်တို့က original camera ရိုက်တာဖြစ်တဲ့အတွက်ကျွန်တော် exposure တွေကတိတ်ထင်းချွတ်လို့မကောင်းဘူးနော်မကြီးဒါမျိုးကျွန်တော် sound နဲ့ဆိုရင် exposure လဲလိုက်မိလိုက်နည်းနည်းဒီမှာတွေ့တာနည်းနည်းလေးလွှတ်လိုက်တာနဲ့လဲလိုက်မိလိုက်ထပ်ဖြစ်နေတယ်ကျွန်တော်တို့အဲ့ဒါကိုမကြိုက်ဘူးကျွန်တော်ရဲ့ exposure ကျွန်တော်တို့လုပ်တဲ့မြောက်ကိုလိုက်ကြောင်းနေပါလေအဲ့တော့ကျွန်တော် open camera ဆိုတဲ့ application နဲ့သုံးပါမယ်တက်က play store မှာရော application ကျူးမှာရောအလွယ်တကူ download ရပါတယ် open camera ဆိုတဲ့ application နဲ့မှာကျွန်တော်တို့ setting တွေပြင်ပါမယ်အခုဆိုရင်ကျွန်တော် open camera လေးကိုဖွင့်လိုက်ပြီเนาะဒါကျွန်တော် camera setting ကျွန်တော် video setting ပြောလိုက်မယ်ဒါ video setting အဲ့တော့ကျွန်တော်ကျွန်တော်ရဲ့ lighting ကိုကျွန်တော်နဲ့အနည်းဆုံးမှထားမယ်ဒီ camera နဲ့ရောလည်းနဲ့ဝေးထားပါเนาะကျွန်တော်ရဲ့45 degree တော့မှကျွန်တော် lighting ကိုထားမယ်အဲ့တော့ကျွန်တော်တစ်ချက်ပြမယ်မလိုက်တယ်မှာကျွန်တော်ရဲ့ကင်မရာပါအခုတော့တားမှောင်နေပါနော်ကျွန်တော် light တင်းနေတယ်တင်ပါမယ် Okay ဒီလောက်ထားပါမယ်ပြီးကျွန်တော်တို့ကဒီမှာ exposure ကိုကျွန်တော်လော့ချလို့ရပါတယ်ဒီလိုနေလေမှာကျွန်တော်ဒီဘက်ချမ်းကိုမဲနေတာကိုလိုချင်တယ်ဒီဘက်ချမ်းမဲလင်းနေတယ်ပါနော်အဲ့တော့ကျွန်တော် light တင်းလေးနည်းနည်းလေးမြှင့်လိုက်မယ်ဟိုကငိုင်းငါလေးထိုးလိုက်မှာပေါ့ light တင်းโอเคကျွန်တော်ရဲ့ဒီပေါ်ကမီးကိုကျွန်တော်ပိတ်လိုက်ပါဦးမယ်โอเคကျွန်တော်မီးပိတ်လိုက်ပြီဒါဆိုကျွန်တော်ဒီဘက်တစ်ချမ်းပဲလင်းပါပြီဗျာဒီဘက်ချမ်းကမှောင်သွားပြီဒါပေမဲ့ကျွန်တော်နည်းနည်းလေးတိုးလျှောက်လုပ်ကြည့်မယ်โอเคဒါဆိုနေတော့ပဲ
ကျွန်တော်ဒီလိုလိုက်လုပ်လဲလိုက်တရားလိုက်မကြောင်းတော့ပါဘူးဒါတော့ချပြီးသားဖြစ်တဲ့အတွက်လိုက်တရားလည်းညင်သွားပါပြီကျွန်တော်နောက်မှာ background light တွေထပ်ဖြည့်ရသေးတယ်ပေါ့နော်ကျွန်တော်လည်းကျွန်တော်မှရှိရတယ်နည်းနည်းဖြည့်လိုက်ပါတော်လေးရောအဆင်ပြေသွားပြီပေါ့နော်နောက်ထပ်ကိုယ်မှ light တွေရှိသေးတယ်ဆိုရင်နောက်မှာထပ်ဖြည့်ရတယ်မီးရထုံးလို့ရပါသေးတယ်ကျွန်တော်မှာနောက်ထပ် light တွေတစ်ခုရှိသေးတယ်ကျွန်တော်ဒီ light တွေပေါ့နော်ဒီက color စုံရတယ်အဲ့ light တွေနဲ့ကျွန်တော်ဒီ background ကိုကျွန်တော်အကြောင်းပေးလိုက်အခုကတော့ကျွန်တော်အပြာဖြစ်နေတယ်ကျွန်တော်နောက်ထပ်တစ်ယောက်ထပ်ပေးကြည့်မယ်ဒီလေးထပ်ထုံးလိုက်ရရနော်ဒီလေးထပ်ထုံးလိုက်ပို့ပြီးဖိုင်ဝါလေးကျွန်တော်တော့အခုကနောက်ပကောင်ပေးပါမယ်ဖိုင်ဝါပေးလိုက်ကောင်းအပြာအောင်ပေးလိုက်ဟိုလေးအောင်လေးပေးလိုက်နော်အဲ့ဒါကိုကျွန်တော်စတန်တစ်ခုနဲ့နောက်ကိုထောင်ထားလို့ရတယ်ဒါကိုယ့်ရဲ့ဒီဘက်ဘေးမှာလည်းဒီလိုမျိုးလေးထောင်ထားလို့ရတယ်ဒါဆိုရင်လည်းတော်တော်လေးဖိုင်ဝါပြီဒီဘက်ကအဖြူဒီဘက်ကဒီနော်စနီမတ်လေးကလာရပါညာဖြစ်တယ်ပေါ့နော်အဲ့ကျွန်တော်တော့နောက်ကိုဖေးကြည့်လိုက်စတန်လေးဆောင်တော့လည်းမယ် Okay ဒီလိုက်ဒီနေ့ကိုကျွန်တော်နောက်က background ကိုပေးလိုက်ပါမယ်ကျွန်တော်ဒီနားထဲမှာထောင်လိုက်ပါမယ်ကျွန်တော်ရဲ့ဗီဒီယိုလေးကတော်တော်လေးအထားကြပါပြီပေါ့နော်အဲ့ကျွန်တော်တို့ကလာရပါညာရင်မပြင်းရသေးဘူးဒီလို quality ကိုပေါင်းတာလိုချင်တယ်ဆိုရင်ကျွန်တော်လိုပဲ screen က selfie camera ကိုသုံးတယ်ကျွန်တော် back camera ကိုသုံးပြီးတော့ရိုက်ပေါ့နော်ကျွန်တော်တို့ဒီလိုကိုယ့်ရဲ့မြင်ပြီးတော့ပြောနေရမှာဟိုအစီအစဉ်ရမလို့ကျွန်တော်ဆက်ပြီးကင်မရာရေးပြတာကျွန်တော်ကွာမမြင်ရတဲ့ကိစ္စမရှိဘူးဆိုရင်ဘက်ကင်မရာတော့မနော်ဒီကျွန်တော်တို့ဒီဗီဒီယိုကိုကျွန်တော် color grading သွားလုပ်ပါမယ်ကျွန်တော် imshot ဆိုတဲ့ app လေးသုံးပါတယ်အဲ့မှာကျွန်တော် color သွားချိန်ပါမယ်ခုကျွန်တော်တို့ imshot application နဲ့ဝင်ပါမယ်ကျွန်တော်တို့ color ချိန်ချိန်နဲ့ဗီဒီယိုရေးလိုက်ပါမယ်โอเคကျွန်တော်ဗီဒီယိုလေးကိုထောက်မယ်ဒါ fader လေးဝင်နေပါမယ်ဒီမှာကျွန်တော်တို့ fader ကြီးထပ်ထည့်လို့ရရပါတော့မာ cinematic color တွေရှိတယ်မှာ color တွေအများရှိတယ်ကိုယ်အဆင်ပြေအောင်ရွေးလို့ရပါတယ်ကျွန်တော်ဒီထဲမှာနည်းနည်းပါးပါး color ကိုရွှေ့နိုင်မှာနော်ကျွန်တော်တို့ cinema 2ကိုရွေးထားပါတယ်ဒါအောင်50တော့ပဲထားပါမယ်just တဲ့မှာ photo detail photoshop detail လောက်ချင်တာလုပ်ပြီးတဲ့အချိန်ခါတမင်ရမှာတော့ okay ဒါကတော့ကျွန်တော်တို့ဗီဒီယိုလေးရဲ့ final result ဖြစ်ပါတယ်ဒီဗီဒီယိုလေးကအကျိုးရှိရဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like လေးနှိပ်ခဲ့ပေးပါနောက်ထပ်ကြည့်ချင်တာများရှိရင်ဒီဗီဒီယိုလေးရဲ့ comment မှာနှိပ်ခဲ့ပေးပါကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်စတာ